ကချင်ပြည်နယ်မြစ်ကြီးနားမြို့မှာပြီးခဲ့တဲ့ဧပြီလကုန်ပိုင်းကစတင်ပြီးရေရင်းတွေစံချိန်တင်ခန်းချမှုဖြစ်ပေါ်နေတယ်လို့သိရပါတယ်။လက်ရှိမှာမြစ်ကြီးနားမြို့မှာရှိတဲ့စီတာပူ၊တက်ကုန်၊ဂျာမိုင်ကောင်းအင်ဂျန်တုံ၊ဒုကထောင်၊ရန်ကြီးအောင်၊တီတာ၊အေယာ၊ခေမာတီရိ၊ညီမြင်၊ယူဆနာ၊ရန်ဘူစတဲ့မြို့ပေါ်ရပ်ကွက်အများစုမှာရှိတဲ့ရေရင်းတွေဟာသုံးရေမရတဲ့အထိခန်းချမှုတွေဖြစ်ပေါ်နေတယ်လို့ဒေသခံတွေကဆိုပါတယ်။ရန်ကြီးအောင်ရပ်ကွက်ကဒေါ်မကြီးကကျမတို့နေတာ230မှာဒီရေရင်းခန်းတာမကြဘူးရေတင်တာရေဆွဲပုံသုံးပုံမဲ့ရတယ်မင်းကဆင်းပြီးဆယ်လိုက်တယ်လေးပေတခွေထက်ချတယ်ကြက်၅သိန်းလောက်တော့ကုန်တာပေါ့တအားပူပြီးမိုးမရွာလို့ထင်တာပဲလို့ပြောပါတယ်မြစ်ကြီးနားမြို့ပေါ်မှာရှိတဲ့ရေရင်းတွေတောင်မှကရေပုံမိုင်းတွေပါရေပြက်လက်မှုတွေနဲ့ကြုံတွေ့နေရပြီးအခြေခံလူရန်းစားတွေအခက်အခဲဖြစ်နေကြတယ်လို့ရန်ဘူးရက်ွက်ဒေသခံတအုပ်ကဆိုပါတယ်နေရတာက၅အိမ်အောင်စုလောက်ငားနေတာရတာက2အိမ်တောင်စာလောက်ပဲညသုံးနေရတယ်ဒုက္ခရောက်တာပေါ့ရာသီဥတုကလည်းပူတယ်လို့ပြောပါရယ်ကချင်ပြည်နယ်မိုးလေဝသနဲ့ဇလဗေဒမှတ်တမ်းတွေအရမြစ်ကြီးနားမြို့မှာဇန်နဝါရီ1ရက်ကနေစွန်6ရက်အထိမိုးရေချိန်ဟာ 5.16 လက်မရှိခဲ့ပြီးလွန်ခဲ့တဲ့2022ခုနှစ်ကာလအတူမှာ 25.48 လက်မရှိတဲ့အတွက်လွန်ခဲ့တဲ့နှစ်ထက်လက်မ20ကျော်လျော့နေနေကြောင်းARE မြေရေဟာဇွန်လဇန်ပိုင်းမှာပုံမှန်900စင်တီမီတာအထက်ရှိနေပေမဲ့ဇွန်လ9ရက်တိုင်းတာချက်အရ246စင်တီမီတာရောက်ရှိနေတယ်လို့သိရပါဗျ။မြစ်ကြီးနားမြို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကဦးနိုင်လင်းထွေးကမြစ်ကြီးနားမှာရေရင်းရေရီပြတ်တာကမိုးမရွာရရဲ့ ARE မြေရေနည်းလွန်းနေတာကြောင့်ရပါမြေရေကခရိုင်းနှစ်ထက်3ပေကျော်လောက်လျှော့နေပြီးမိုးမရွာတော့ဘေးရေရင်းမှရေမပြည့်နိုင်ဘူး။မြေအောက်ရေကျော်ကARE မြေရေ level နဲ့ညှိနေတာအဓိကကတော့ climate change ရာသီဥတုပြောင်းလဲခြင်းရဲ့အကျိုးဆက်ပဲအပူချိန်မှာလည်းဒီနှစ်စံချိန်သစ်တင်ခဲ့တယ်။လာမယ့်ရက်တွေကစပြီးမုတ်တုံဝင်ပါပြီ။မိုးရွာရွာရင်တော့ရေရင်းရေရီပြန်ပြည့်ပါလိမ့်မယ်လို့ဆိုပါရယ်။မြစ်ကြီးနားမြို့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဌာနကဦးအောင်ခိုင်ဆိုကတဘာဝပတ်ဝန်းကျင်ပျက်စီးမှုတွေကလည်းကချင်ပြည်နယ်ရဲ့ရေကြိုးအရင်းအမြစ်တွေကိုဆုံးရှုံးစေတယ်လို့ဆိုပါရယ်။၎င်းကဒီမှာရွှေတူးကြောက်တူးတာတွေဗျမ်းပရာလုပ်တယ်ငါပြောဆိုင်တဲ့နေရာတွေဆိုလဲချားမှာရေဝေရေလဲအပင်တွေမချမ်းဘူးအကုန်ရှင်းဖြစ်တယ်ပူလာပြီဆိုရင်ပြန်မကြတော့ဘူးမြစ်တွေချောင်းတွေသာပေါ်တာရေတန့်ရှားသွားပြီမိုးများရေရှားရံဝန်းလို့ဖြစ်နေပြီလို့အစည်းအဝေးမှာပြောရတယ်လို့ပြောပါတယ်မြစ်ကြီးနားမြို့မှာလွန်ခဲ့တဲ့မေလ31ရက်နေ့က 47.8 ဒီဂရီစင်တီဂရိတ်ကိုရောက်ရှိပြီးမိုးလေဝသစခန်းစတင်ဖွင့်လှစ်တဲ့နှစ်ပေါင်း60အတွင်းအမြင့်ဆုံးအပူချိန်ကိုရောက်ရှိခဲ့ပါတယ်မြစ်ကြီးနားမြို့နဲ့ဝိုင်းပေါ်မြို့တွေကိုလျှက်စစ်ပြီးဖြန့်ဝေနေတဲ့မလီတပတ်ရေအားလျှက်စစ်နဲ့ချီဖွေငယ်လျှက်စစ်ဓာပေးစက်ယုံတွေမှာရေအဝင်နှဲလွန်းနေတဲ့အတွက်လှည့်ပတ်မှုအားနည်းကအလှဲကျမီးပေးတဲ့စနစ်ကိုဧပြီလကလေးကကျင့်သုံးနေကြရတယ်လို့သိရပါဗျ။